ခမားအချုပ်ကိုဆေးမှုအပြင်အခြားလူတတ်မှုတွေနဲ့ပါထောင်ထဲကိုအပီးထဲကိုစူးစမ်းနေရတာဟမ်ခမားနဲ့ကြုံနေဖြစ်တာအဆီရန်သေးသေးလေးနော်ကြောင်ရဲလေလာဘူးကျောင်းတော့ပြလိုက်တာမျက်စိပြတ်သွားတယ်ကိုညီတို့ကမျက်စိပြတ်သွားတယ်ဆိုပေမဲ့ဒီကောင်ဘယ်လားမှရှိတယ်ဘသူနဲ့ပတ်သက်တယ်ဘယ်လိုဖမ်းရမယ်ဆိုတာကြောက်တိသွားတယ ဒီလိုပဲဆန်ဒီခင်ဗျာဒီလိုမလာပါဘူးဆရာတခြားဘယ်နေရာကြီးသွားတယ်လဲသူ့မှာတငယ်ချင်းမိတ်ဆွေတွေဘာလို့ရှိလဲသူ့မှာတငယ်ချင်းညီမဆရာမရှိပါဘူးကျွန်တော်ရဲ့သူ့ဘရဲ့ဆာစိတ်မတည်ကာလူဒီတော့ပဲရှိတယ်ပြန်မလာသေးလို့ဟိုနင်းနီရောအိမ်မရောက်ပြီလားယင်မရောက်ပါဘူးဟဲ့သူတို့ဖုန်းတွေလဲလေတလုံးမှခေါ်လို့မရအောင်စက်ပိတ်ထားတယ်ဘယ်လိုဆက်သွယ်ရမလဲမသိပါဘူးဟဲ့သူတို့လက်သမီးတငယ်ချင်းတွေရှိအကုန်ဆက်ပြီးပြီတယောက်မှသူတို့စီမလာဘူးပြောတယ်သမီးလေးကတခါမှဒီလိုနောက်မကြဘူးပါဘူးဘယ်လိုလဲစုံစမ်းရမလဲမသိပါဘူးတငယ်ချင်းရဲ့
မင်းအဲ့ဒီအမျိုးသမီးနှစ်ယောက်ကိုဘာဖြစ်လို့တတ်လိုက်တာလဲဟဲ့လူခင်ဗျားဘာကြီးလာပြောနေလဲကျုပ်ဖဲမင်းကလေးကမှမတတ်ဘူးနော်ဘာလဲခင်ဗျားကျုပ်ကိုစေးမှုအပြင်အခြားလူတတ်မှုတွေနဲ့ပါထောင်ထဲကိုအပီးထဲကိုစူးစမ်းနေရတာဟမ်ခင်ဗျားနဲ့ကျုပ်နဲ့ဖြစ်တာအစီရန်တည်တည်လေးနော်ဥမာသူနဲ့ပတ်သက်နေတဲ့ကောင်းမလေးတွေဆွေမျိုးတွေတခြားဟောရီကိုတွားတတ်တယ်သူကျွေနေတဲ့ကောင်းမလေးကတော့ရှိရစီသူနဲ့မဲခက်ဆက်ဆက်မဲနင်းနဲ့တမီးတယ်နှစ်ယောက်စလုံးကိုတတ်တယ်ဆိုတာမင်းဝင်ခိုင်းလိုက်စမ်းပါတတတဲ့အောင်လာဝဲအမျိုးသမီးနှစ်ယောက်ပျော်ဆုံးမှုနဲ့ဟုတ်လားခင်ဗျာစကမ်းမှုကိုအကြောင်းပြပေးပါနေလာပါအဲ့ပြောလေပေါ့ဟာဟဲ့ပြောပြောလေကွာဘူဘာလဲညူပြင်းညပြောတာဆိုပြီးတញ្ញက်လာပြီးဖွင့်နေပါလေကျုပ်မတတ်ဘူးကျုပ်မတတ်ဘူးခင်ဗျာဘာပြောရမှာလဲကျမ်းမမတတ်လိုက်ဘူးဘာလို့လဲပြောနေဘွိဘာလဲရလူတယောက်တတ်ထားရဲဆိုပြီးတော့လူတယောက်လာဖမ်းခံနေဘူးလေဒီကောင်ဆောက်ချောက明也將我那阿遍嘛送贊起來了。明啊買ย้ายซู้ต้วนနေတယ်ดูเด้หมอ。ไอ้ฐานဆိုတာကျွန်တော်ချိန်လို့ဆောင်တာကျွန်တော်ဘာမှတော့ဆရာကြောင်းမရှိဘူးတော်တော်ဘူး。အဲ့ဒါဘာကြောင့်မင်းယူတက်တဲ့အထိဖြစ်ရလဲ。ခင်ဗျာကျွန်တော်မှာလို့ပြောတာကျုံတက်တာမဟုတ်ဘူး。ခင်ဗျာဘာလိုက်ပြောတော့ကျုံဆေးတော့နေလေ。ဘာလို့အဲ့လည်းမူတက်တာပြည်ဘာသာရေးလူတက်တာကလာပြောတာကျွန်တော်မတတ်ဘူးလို့ပြောခွင့်တယ်။ Tenny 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 ပြောあ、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